ကျလေးပြီးရုပ်ရှင်ဇာကားကြီးမှာအန်ဒီရီဂျာကနေစောစားပြီးရိုက်ကူးခဲ့တဲ့အင်ဒရာကျော်စင်အလုံးမင်းမင်္ဂလာပါရှင်။ပါမစ်နောင်ကနေပြန်လဲကျေးဇူးလိုက်ပါရယ်။လက်တလို့ပြသနေတဲ့ကျလေးပြီးရုပ်ရှင်ဇာကားကြီးကိုတော့ပရိသတ်တွေကအရန်သဘောကျနေကြပါရယ်။အနည်းပညာရှင်များစွာပါဝင်တယောက်ဆောင်ထားတဲ့ကျလေးပြီးရုပ်ရှင်ဇာကားကြီးကိုဇန်နဝါရီလ9ရက်နေ့ကတည်းကရှုံးတင်ပြသနေပြီဖြစ်ပါရယ်
ရဲကနှစ်တွင်မှာတော့မပြနိုင်ခဲ့ပါဘူး2024ခုနှစ်ရမတာရုံတင်ပြကြတာဖြစ်ပါတယ်ဇကာအမည်နဲ့တင်ရဲရတာကြောင့်ရုံမတင်ခင်ကလေးကပြည်သက်တွေစိတ်ဝင်စားခဲ့ကြပါတယ်ဇလိဘီရုပ်ရှင်ဇကာရဲမှာတော့အားလုံးကချစ်ကြတဲ့အင်ဒရာဂျိုစင်ကပါဝင်သရုပ်ဆောင်ထားပါတယ်အင်ဒရာဂျိုစင်ကတထေးသမီးတီတီအဖြစ်သရုပ်ဆောင်ထားတာဖြစ်ပြီးတီတီကကျူးကျော်ရက်ွက်ထဲကမြင့်မြတ်နဲ့ချစ်ကြိုက်ပြီးနောက်ဖြစ်ပေါ်လာတဲ့ပြဿနာတွေကိုဟာတဇက်မျိုးပုံစံရိုက်ကူးထားခဲ့တာပါပရိသတ်အကြိုက်တွေ့စီဖို့မြင်နေကြပုံစံကနေကွဲထွက်ပြီးရိုက်ကူးထားတာဖြစ်ပါတယ်။အင်ဒရာဂျိုစင်ကဒရာမာတွေနဲ့လိုက်ဖက်တဲ့မင်းသမီးဖြစ်ပေမဲ့လည်းဟာတာကားမှလည်းပီပီပြင်းပြင်းတရုပ်ဆောင်နိုင်တာကြောင့်တကယ်ကိုအရေးချင်းပြေးဝတဲ့မင်းသမီးဖြစ်ပါတယ်။ဇလိဘီရုပ်ရှင်ဇာတ်ကားထဲမှာအင်တာကြီး6နဲ့မျောသွားတဲ့ဇဝင်ကန်ကရေရပေမဲ့လည်းရိုက်ကွေးမှာတော့အသက်အန္တရာယ်များတဲ့အခြေအနေကနေရိုက်ကူးခဲ့ရတာပါ။အင်ဒရာဂျိုစင်ကရေမကူးတဲ့တွေဖြစ်ပေမဲ့ချောင်းထဲမှာလူစားမထိုးပဲရိုက်ကူးခဲ့တာဖြစ်ပါတယ်။ရုပ်ရှင်ထဲမှာအင်ဒရာဂျိုစင်အင်တာတက်တဲ့ဇဝင်ကန်ကိုရိုက်နေတော့ချောင်းထဲကရေတွေတက်လာခဲ့ပါတယ်။ရေတက်လာတဲ့အခါမှာတော့ထိန်းလို့မရတော့ဘဲအင်ဒရာဂျိုစင်နဲ့အတူအင်တာကြီးကချောင်းထဲကိုမျောသွားခဲ့ပါတယ်။အင်တာကလဲထွက်သွားပြီးရေလေကောင်အထိရောက်သွားခဲ့တာကြောင့်ရိုက်ကူးရေးအဖွဲ့သားတွေလည်းကျိုးနဲ့လိုက်ဆွဲခဲ့ရပါတယ်။အင်ဒရာဂျိုစင်ကိုယ်တိုင်ကလည်းတကယ်ကိုကြောက်လန့်နေခဲ့တယ်လို့ဆိုပါတယ်။ရေမကူးတတ်တဲ့မင်းသမီးကရေနဲ့ဆင်းပြီးရိုက်ကူးရေးလုပ်တာကအရန်ကိုအန္တရာယ်များပေမဲ့လည်းအင်ဒရာဂျိုစင်ကတော့အကောင်းဆုံးလုပ်နိုင်ခဲ့ပါတယ်။ပရိသတ်တွေအတွက်စစ်မှန်တဲ့အနုပညာကိုပဲပေးတာကြောင့်ပရိသတ်တွေကလည်းချစ်နေရတာဖြစ်ပါတယ်။မင်းသမီးကြီးအင်ဒရာဂျိုစင်ဟာအနုပညာအလုပ်တွေကိုရန်နာထားခဲ့တာကိုဗစ်ကာလကလေးကဖြစ်ပါတယ်။2023ခုနှစ်တုန်းကအကယ်ဒမီပေးပွဲကိုရိုးရိုးရှင်ရှင်လေးနဲ့တက်ရောက်ခဲ့ပါတယ်။အင်ဒရာဂျိုစင်ကကြော်ညာရီလောက်သာရိုက်ကူးပြီးအင်တာဗျူးတွေကိုတောင်မဖြေခဲ့ပါဘူး။အင်ဒရာဂျိုစင်က2021ခုနှစ်နောက်ပိုင်းမှာတော့ Facebook ကိုအသုံးပြုမှုနည်းပါးခဲ့ပြီးရန်ဖန်ရန်ခါမှသာပုံလေးတွေကိုတင်တတ်သူပါဒီဒီဦးနဲ့အင်ဒရာဂျိုစင်တို့ကအနုပညာအလုပ်တွေကိုရန်နာထားခဲ့တာနှစ်အနည်းငယ်ကြာမြင့်နေပြီဖြစ်တာကြောင့်ပရိသတ်တွေကလည်းလွမ်းနေချပါတယ်။ပရိသတ်တွေလွမ်းနေချိန်မှာအရင်ကရိုက်ထားတဲ့ရုပ်ရှင်ယုံတင်တာဖြစ်လို့ပရိသတ်တွေကတော့အကြိုက်တွေထွားခဲ့ပါတယ်။အဲဒါကြောင့်ဂျလီဘီရုပ်ရှင်ဇာတ်ကားကြီးကိုပရိသတ်တွေကတခဲနဲ့လာရောက်အားပေးနေကြတာဖြစ်ပါတယ်။ဒီဒီဦးနဲ့အင်ဒရာဂျိုစင်ဟာအနုပညာအလုပ်တွေနဲ့အလန့်ဝင်နေပေမဲ့လည်းပရိသတ်တွေရဲ့ရင်ထဲမှာတော့အမြဲတမ်းရှိနေပြီးသားဖြစ်ပါတယ်။အဲ့ဒါကြောင့်သူတို့ဇနီးမောင်နဲ့နှစ်ဦးအနုပညာအလုပ်တွေပြန်လုပ်ရင်အားပေးမဲ့ပရိသတ်တွေကတော့အဆင်သင့်ပါပဲ။ပရိသတ်ကြီးရောအင်ဒရာဂျိုစင်ရဲ့ရုပ်ရှင်ဇာတ်ကားအသစ်တွေကိုစောင့်မျှော်နေပြီလားဆိုတာပြောပြခဲ့ပါအောင်နော်။အဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။